plus tasty limon. Wow, ya ya lah sini pomme. Electrolyte နဲ့ vitamin B အုပ်စုတို့ကပြန်လည်အပြည့်စေပြီးတခြားသောပေါ်မှုမဲလို့ကျန်းမာရေးအတွက်အကောင်းဆုံးပါပဲ Tasty limon ကကောင်းကျိုးတုံးမျိုးအများနဲ့တက်ပြီးစောင့်နိုင်ပါတယ်။ပိုကောင်းတဲ့အရာပါနဲ့ရေးတတ်ဖြစ်ပါ